ပြစ်မှုမကျွလွန်သူတွေကိုဖမ်းဆီးတရားစွဲခြင်းအဖြစ်စစ်ကောင်စီဟာပြစ်မှုကျွလွန်နေတယ်လို့မြို့သားညီညွတ်ရေးဆိုရာဖွဲ့ NUG ရဲ့တရားရေးဝင်ကြီးဦးသိန်းဦးကပြောပါတယ်။မနေ့ကဇွန်လ29ရက်နေ့ကနေပြည်တော်ကောင်စီဝင်းတွင်းပြုလုပ်တဲ့အထူးတရားရုံးတရားခွင်မှာဒေါက်ဆန်းစုကြည်တို့ကကန့်ကွက်ထားတဲ့တရားလူပြတ်တက်တွေကိုတရားရုံးကလက်ခံလိုက်တာနဲ့ပတ်သက်လို့ခုလိုပြောတာပါ။နိုင်ငံတော်မတည်ငြိမ်ဖြစ်စဉ်ရန်လှုံ့ဆော်မှုဆိုင်ရာပုံမှန်905ခကွင်းနဲ့ဆွဲဆိုခံရတဲ့အမှုမှာအာဏာသိမ်းစစ်ကောင်စီကတင်သွင်းတဲ့ဒီကတက်တီကန်စာရွက်စာတမ်း200ကိုဒေါက်ဆန်းစုကြည်တို့ကကန့်ကွက်ပေမဲ့တရားရုံးကလက်ခံလိုက်တာဖြစ်ပါတယ်။စာ200ဒီသူတို့နဲ့ဘာမှမသက်ဆိုင်။သူတို့မှလည်းဘာတောင်းဝမှမရှိဘူးပေါ့နော်။ဟောစာ200နဲ့ပတ်သက်ပြီးတော့အရေးယူမယ်ဆိုလို့ရှိရင်အဲ့စာထုတ်တဲ့သူကိုပဲအရေးယူရမှာ။စာထုတ်စင်တော့မပါတဲ့သူမသိတဲ့သူမကျွလွန်တဲ့သူကိုအရေးယူလို့မရအောင်။အခုမြန်မာနိုင်ငံမှာဖြစ်နေတာကယောက်ျားကိုလာပြီးတော့ရှာတယ်။ရှာလို့မတွေ့ရင်မိမဖမ်းတယ်လို့မိမနဲ့ဟိုကလေးမိဘတွေမတွေ့ရင်ကလေးဖမ်းတယ်ဆိုတော့ဥပဒေနဲ့လုံးဝမညီတဲ့ကိစ္စ။ပြစ်မှုမကျွလွန်တဲ့သူကိုဖမ်းခြင်းအပြင်သူတို့ဒီပြစ်မှုကျွလွန်ပြစ်မှုကြီးကိုကျွလွန်နေတဲ့သူပဲဖြစ်တယ်။ပါတီကောင်းဆောင်များဖြစ်ကြတဲ့နိုင်ငံတော်ရဲ့တမင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်တို့ဖမ်းဆီးခံရပြီးနောက်ပိုင်းဖေဖော်ဝါရီ9ရက်နေ့နဲ့13ရက်နေ့တို့မှာ NLD ကထုတ်ပြန်တဲ့စာနှစ်စောင်ကိုစစ်ကောင်စီကအဓိကတက်တေကန်ဖြစ်မနေ့ကတင်သွင်းလာတာဖြစ်ပါတယ်။ဒီလိုသက်ဆိုင်ခြင်းမရှိဘဲတင်သွင်းလာတဲ့စာနှစ်စောင်ဟာတရားမဝင်ဘူးလို့တရားရင်ဝင်ကြီးဦးသိန်းဦးကဆိုပြီးဒါကိုတိတိကျကျနဲ့လိန်ညာတရားဆွဲဆိုတာဟာပြစ်မှုကျွလွန်ရာရောက်နေလို့ပြန်အရေးယူလို့ရတယ်လို့မြန်မာနောင်းကိုမှတ်ချက်ပြုပါရတယ်။ဒါအပြင်လက်ရှိတရားရုံးနေတဲ့တရားသူကြီးတွေဟာစစ်ကောင်စီရဲ့မိန်တိုင်းအဂတိတရားနဲ့လောက်ကိုင်းနေတဲ့အတွက်ဥပဒေနဲ့မညီသလိုတရားမျှတမှုကလည်းရှာနေမှာမဟုတ်ဘူးလို့သူကဆက်ပြောပါရတယ်။စစ်ကောင်စီတင်သွင်းတဲ့တက်တီကန်တို့က NLD ပါတီရဲ့ Facebook Page မှာဖေဖော်ဝါရီ23ရက်ရက်စွဲနဲ့တင်သားတဲ့ကြေညာချက်ဖြစ်ကြောင်းရှင်းနေအဖွဲ့ကပြောပါတယ်။တင်သွင်းတဲ့ဆရာဆရာနေရဲ့အောက်မှာဒီကျမတို့ဘက်ကနေပေါ့နော်ဗဟိုအလုံးမှုဆောင်အဖွဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဆိုပြီးတော့ပဲပါပြီးတော့မှမြို့သူတူတယောက်ရဲ့လက်မှတ်ရေးထိုးထားတာမရှိဘူးဆိုတဲ့ဟာတွေပါတဲ့အတွက်ကြောင့်နဲ့တက်တေခံဥပဒေနဲ့အညီတင်သွင်းတဲ့ဆရာဆရာနေမဟုတ်ဘူးဆိုတဲ့အချက်လက်တွေနဲ့ကျမတို့ကတက်တေခံတင်သွင်းတာကိုကန့်ကွက်ခဲ့တာပါ။ဒေါက်ဆန်းစုကြည်တို့ရဲ့ရှင်းနေပြီကတော့တက်တီကန်စာမျက်စာရန်နှစ်ခုကန့်ကွက်မှုအပေါ်မြို့နယ်တရားသူကြီးဦးဆောင်တဲ့အထူးတရားရုံးကပယ်ချလို့ဒကိနခရိုင်စင့်ကိုယူကန်တင်သွင်းမယ်လို့ပြောပါတယ်။ယူကန်ကိုဇွန်လ6ရက်နေ့မှာဒကိနခရိုင်တရားရုံးမှာကြားနာဖို့ရှိပြီးဆိုဝါကိစ္စမျိုးမှာဆွဆွဲခံရသူတွေကိုခေါ်ယူကြားနာလို့မရှိဘူးလို့ရှင်းနေဖွဲ့ကပြောပါတယ်ခင်ဗျာ။